ရင်းနှစ်ချက်လိုက်တဲ့အခါမှာအရင်ဆုံးဘာဖြစ်တာလဲဆိုတော့ကျွန်တော်အရင်ဆုံးလေ့လာပါမယ်။သူ့ကိုအရင်ဆုံးလေ့လာဖို့ဆိုရင်ကျွန်တော်အရင်ဆုံးပါဝါကိုကြည့်ပါမယ်။ဘူးဆိုရင်ပါဝါကိုလိုက်ပြီးမယ်ကျွန်တော်တို့ပါဝါပုံနဲ့မိတီလေးတွေလေ့လာဖို့မတွေ့ရပါဘူးနော်။လောကမလုံးလို့ပါဝါမတွေ့ရပါဘူး။အဲ့ဒါကိုလေရုပ်ဖတ်လို့ပါဝါမှလည်းကျွန်တော်တို့ဟောတာတွေ့ရပါတယ်။အဲ့တော့ကျွန်တော်တို့ခြာကျင်တော့တစ်ချက်ထိုးကြည့်ပါမယ်။တော့ကျွန်တော်ခြာကျင်ထိုးလိုက်တဲ့အခါမှာတော့ခြာကျင်ပြီးလေးလေးလာတော့တွေ့ရပါတယ်။ဒါဆိုရင်ကျွန်တော်ပါဝါအုံကြည့်ပါမယ်။ပါဝါအုံတဲ့အခါမှာလည်းကျွန်တော်တို့ဒီဟာပါဝါအုံတဲ့မီဒီယာကျွန်တော်လေးလာတော့မတွေ့ရပါဘူးနော်။ဒါဆိုရင်ကျွန်တော်တို့ဒီဟာလေးဘုအုံဝင်တော့ရှိနေတယ်ကျွန်တော်တို့နော်ဒီကဲလိုအပ်တဲ့ fiber 3.0 ဆိုတဲ့ပုံတွေကျွန်တော်ပျောက်နေရဆိုတဲ့အနေအထားကိုတွေ့ရပါတယ်။အဲ့တော့ကျွန်တော်တို့ဟုတ်မဟုတ်ကိုတိုင်ကြည့်ပါမယ်။ကျွန်တော်တို့ကိုတိုင်ကြည့်ဖို့အတွက်မီတာရဲ့ကျွန်တော်တို့တော့ဆလက်ကောင်ကိုကျွန်တော်တို့ DC Django scale မှာကျွန်တော်ထားပါမယ်။ပြီးလို့ရှိရင်ကျွန်တော်တို့သူ့ကိုကိုတိုင်ကြည့်ပါမယ်။တော့ဒါဆိုရင်ကျွန်တော်တို့အခုဒါထောက်တန်းအနက်ကိုကောင်းထားပြီးတော့ဒီထောက်တန်းအနီးနဲ့ကျွန်တော်တို့ DC ရဲ့ input ကနေရင်စတိုင်းပါမယ်။အဲတော့ cloud အချီကိုကျွန်တော်ပို့ရအောင်ပဲပေါ့နော်။ဒါဆိုရင် cloud မှာကျွန်တော်ကဒါ DC input 12 volt ပေးထားတဲ့အတွက် 12 volt ရောက်နေနေတာနော်။ 12 volt ရောက်နေနေတာကြည့်ရ။ cloud off လိုက်လို့ရှိရင်ဒီဘက်ကတော့ 12 volt ရှိရဲ။ဒီဘက်ကိုကျွန်တော်ပို့ရအောင်မလားတော့ပါဘူး။ဒါဆိုရင်ဒီကကျွန်တော်တို့ဒါsupply ဒါ off လိုက်တဲ့အနေထားပေါ့နော်ကက်ကို on လိုက်တဲ့အနေထားဒါဆိုရင် on လိုက်တဲ့အနေထားနော်ဒါအလင်ငုတ်ကို on လိုက်ရင်ဒါအလင်ငုတ်ကိုကျွန်တော်ဒီ cloud ရဲ့အလင်ငုတ်ကိုပို့ရလာတယ်နော်ဒါဆိုရင်ကျွန်တော်ကဒီဘက် battery အဝင်မှာလည်းပို့ရှိနေတယ်တော့ new လည်းပို့ရလာတယ်ဒါဆိုရင်ကျွန်တော်ကသူကမှာ5 volt တော့ကျွန်တော်မရှိပါဘူးနော် 5 volt ကိုဒီမှာတိုင်းကြည့်မယ်ဆိုရင် USB port နော်ဒါ USB port USB port ကဒါကျွန်တော် 5 volt ထွက်တာပါဒီ5 USB port မှာလည်း5 volt မရှိဘူးကျွန်တော်ဒီမှာသူ5 volt ကိုပြထားတယ်ဒီကမှာလည်းไฟบ่มีบ่อูเนาะเจเนอารมณ์โพดิเปี่ยวนี่แหละอนิทาอุเตยอ่ะถ้าซื้อตัวกูอวยแม้ยี่เลยอะถ้าไม่ฉิอูเราดีกัดเกโลอัดเดกูสไปนี่เปี่ยวนี่แหละถ้าซื้อเราว่าอนิสัตตองอล่วยกูซ้องนี้อ่ะรอเราอสาโดไฟบ่กัดเนี่ยเราไฟบ่ขณะยายีอสาโทรပြီးတော့ช่วยจีบาเมอเมกาช่อไม่ฉิฉิไม่ฉิอูสึกโตด้วยเราบาดีมีเตอร์เยเราออนสกินမထားမယ်ထားပြီးကျွန်တော် on just ညီပါမယ် zero on just ညီရပါမယ် zero on just ညီပြီးကျွန်တော်တို့က5 volt အစားထိုးမှာဖြစ်တဲ့အတွက်အရင်ဆုံး5 volt မှာ short ရှိမရှိဘူးကျွန်တော်စစ်ပါမယ်ဒါဆိုရင် on ကတက်နေတယ်ကြောင်းပြန်ပြန်တိုင်းပါမယ် on ရော့တာကိုတွေ့ရပါတယ်ဒါဆိုရင်တော့5 volt မှာ short မရှိဘူးဆိုတဲ့အနေအထားကိုတွေ့ရပါတယ်တကယ်လို့များကျွန်တော်နှစ်ဖက်စလုံးကိုကျွန်တော် zero on just zero on အထိတက်နေမှာဆိုရင်ဒါက short ရှိတဲ့အနေအထားပါအခုကပုံမှန်အနေအထားမှာ1 ohm လောက်ပြပြီးတော့ကျွန်တော်တို့ကြောင်းပြန်အနေအထားမှာ5 ohm လောက်ပြနေတယ်။5 ohm 4 ohm လောက်ပြနေတဲ့အတွက်ဒါအချော့မရှိဘူး။ပုံမှန်အနေအထားအရာကောင်းမှုလေလို့ကျွန်တော်တို့ယူဆပါတယ်။အဲ့တော့ကျွန်တော်တို့5 volt အစားထိုးကြည့်ပါမယ်။ကျွန်တော်ဒီကက်ကလေးနဲ့5 volt အစားထိုးကြည့်ပါမယ်။ဒီကက်ကလေးကိုကြည့်ကြည့်ရမယ်။ဒီကက်ကလေးကကျွန်တော် 12 volt အဝင် 5 volt အတွက် 3.3 volt အတွက်ကိုရရှိမှာဖြစ်ပါတယ်။ဒီကကလေးမှာကျွန်တော်တို့ဒီဘက်က brown ဒီဘက်ကကျွန်တော်နှုတ်က12 volt เนาะဒီဘက်မှာအထွက်က5 volt 3.3 volt ရှိပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီမှာလည်းမှာရှိတယ်เนาะ switch long pin ပေါ့ cloud pin ကိုတော့ကျွန်တော်အသုံးမပြုပါဘူးဘူးယာကြီးကျွန်တော်အစားထိုးမှာဖြစ်တဲ့အတွက်ကျွန်တော် brown ဒီရဲ့ကျွန်တော် 12 volt အဝင်ရဲ့ 5 volt အထွက်ရဲ့အုံဂျူ3 volt ပုံပါပဲအဲ့တော့အရင်ဆုံးကျွန်တော်တို့ brown ဆက်သွယ်ပါမယ်ဆိုရင်ကျွန်တော်တို့ ground ကနေ ground ဆက်သွယ်ပါပြီဒီလိုလုံးမဲ့ချိန်မှာကျွန်တော်တို့ cloud တွေကိုပိတ်ထားပါမယ်ကျွန်တော်မတော်တဆကြိုးပူးမိရင်ကျွန်တော်ချော့မဖြစ်အောင်ကျွန်တော် cloud တွေပိတ်ထားပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ 5 volt sorry 12 volt เนาะ 12 volt အဝင်ကျွန်တော်တို့3 volt ပေါ့เนาะ 12 volt အဝင်3 volt ကျွန်တော်တို့ 8 volt 9 volt အဝင်ကျွန်တော် battery အဝင်ရှိပါမယ်အဝင်ရှိတဲ့အခါမှာကျွန်တော် clock on off နဲ့ကျွန်တော်တို့တွဲပြီးတော့အလုပ်လုပ်ပါမယ်ဒါဆိုရင်ကျွန်တော်တို့အလင်ငုတ်ကိုကျွန်တော်ပေးပါမယ် clock online အလုပ်လုပ်ဖို့အတွက်ပြီးရင်ကျွန်တော်တို့ပြီးသွားပြီဆိုရင်ကျွန်တော်တို့5 volt တွဲပါမယ်5 volt ကတော့ကျွန်တော်ခုနက USB ပို့
် USB ပို့မှာကျွန်တော်တို့ဖိုင်ဘုတ်ကိုကျင်းပြအောင်တိုင်းပါမယ်ဖိုင်ဘုတ်ငုတ်လား ground ငုတ်လားပြအောင် USB ပို့တခုမှာကျွန်တော်တို့မီတာကိုအုပ်ကျင်းပါမယ်ဘုန်းကတိုင်းပဲထားပြီးတော့ကျွန်တော်တို့ဟောအုပ်ကျင်းပါမယ် down scale မှာထားပြီးတော့ကျွန်တော် 0 just ညှိပါမယ်0 just ညှိပြီးကျွန်တော်တို့ဟာမီ USB ပို့ရဲ့ကျွန်တော်တို့အစုံငုတ်အစုံငုတ်ကိုတိုင်းကြည့်တဲ့အခါမှာကျွန်တော်ပြောင်းပြန်ဆိုရင်အုံတက်နေပါမယ်အသင့်ဆိုလို့ရှိရင်အုံအတက်များပါမယ်ဒါဆိုလို့ရှိရင်အသင့်เนาะမီတာထောက်တန်အနီးထောက်ထားတဲ့ဘက်ဒီကျွန်တော်တို့ဖိုက်ဘူးပေးသွင်းရမယ်ဟုတ်ပါเนาะမီတာထောက်တန်အနောက်ဘက်ကတော့ ground ပါကျွန်တော် ground ကတော့ဒီကမှာဆက်သွယ်ကြမလို့တော့ပါဘူး ground ကဒီမှာတခါလဲဆက်သွယ်ပြီးတာဖြစ်တဲ့အတွက် ground ကိုမလို့တော့ပဲဖိုက်ဘူးကျွေးဦးလည်းရပါပြီအဲ့တော့ကျွန်တော်တို့ဖိုက်ဘူးဒီမှာချိန်ပါမယ်ဖိုက်ဘူးချိန်ပြီးရင်ကျွန်တော်ကဒါ test လုပ်ပါမယ်ဆက်ကြည့်ပါမယ်เนาะဒါဆိုလို့ရှိရင်အခုဒီမှာပါဝါကြီးလေးလေးလာတွေ့ရပါတယ်ကျွန်တော်တို့ logo ဖတ်မှတ်ရတဲ့ချက်ဆောင်ကြည့်ပါမယ်ဒါဆိုရင်အခု logo ကလာတာတွေ့ရပါပြီအဲ့တော့အခုဖတ်တာမှန်ကန်မှုရှိမရှိကျွန်တော်တို့စက်ပြီးကြည့်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဖတ်ကြည့်ပါအမှန်တော့တွေ့ရပါတယ်ဖိုက်ဘုတ်ဒါအောင်ကြည့်ရပြီကျွန်တော်တို့ဒီချက်ကဖိုက်ဘုတ်ငတ်နေရဆိုရင်အောက်ပြရတာဖြစ်ပါလေဒီတော့ကျွန်တော်တို့ကျွန်တော်တို့ဒီချက်ကိုကျွန်တော်တို့ကအားလုံးနဲ့ပဲဆက်ပြီးအုပ်ပြီးတော့ဒီနေ့မဟုတ်ဘူးလေလက်ပြောင်းရဲ့ဖိုက်ဘုတ် ICU ပဲကျွန်တော်တို့ကပြန်စားဖို့လားဆိုတော့ဒီပြားဖြစ်စုံချက်ပြီးတော့ကျွန်တော်တို့ပြပါလေဒီလိုစဉ်းပြီးတော့ ICU ရှိရင်လည်း ICU ပြန်စားဖို့ပဲစားဖို့ဒီချီလေကျွန်တော်တို့အားစားဖို့တက်ဖို့အားလုံးကိုအသုံးပြုပါအောင်ပါအားလုံးကျေးဇူးတင်ပါတယ